ငါတိုင်းနေရပါရဲ့စပိုင်အမေဆောက်တော့ဘူးဟုတ်ကဲ့အားလုံးပဲမင်္ဂလာပါရှင်အကဲဖြတ်တိုင်းလူကြီးမင်းများနဲ့အထူးဖိတ်ကြားထားသောလူကြီးမင်းများမြမရွရရင်ကျေးမှုအတားတံကိုချစ်မြတ်နှုတ်ကြပါတော့မိဘပြည်သူများနဲ့မောင်ငယ်ညီမငယ်များမင်္ဂလာပါရှင်တန်တေပွင့်တယ်လို့မြစ်တရဲ့အမှတ်တရားကိုဆောင်ကျင်းလာတဲ့ဒီအတားတံအခါသမယမှာကျမတို့ကတော့ကုန်းတန်းကြီးဒီတော်လုံးကြီးရွာကိုစားပြုပြီးပါဝင်ရှင်တန်ဖြောပြင်းကြီးအကျဉ်းလောက်ပြုပြီးများဖြစ်ပါရဲ့ရှင်ဒီနေ့ကျမတို့ပါဝင်ရှင်တန်ကြီးဒီတစ်ချင်းလေးကတော့နေ့ဟောင်းကိုလွန်ဆွတ်တယ်လို့နေ့တစ်ကိုကြိုးစိုးကုန်ပြုပြီးတစ်နှစ်နွားတစ်နှစ်ဆန်းတစ်ချင်းလေးပဲဖြစ်ပါရဲ့ရှင်အားလုံးပဲနေ့တစ်မှာစိတ်ချမ်းသာကိုယ်ချမ်းသာ၍ပျော်ရွှင်ချမ်းမြေ့ကြပါစေရှင်အပြုံးလုံးနေတာအပြုံးလုံးနေတာရှိရအပြုံးလုံး